ချစ်ခင်လေးစားအပ်ပါသောပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံသူနိုင်ငံသားများအားလုံးမင်္ဂလာပါရှင်။ကျွန်မတို့ရဲ့ပြည်သူ့ရှေ့ဆောင်ပါတီဟာမူဝါဒလုပ်ငန်းလမ်းစဉ်များကိုအခြေပြုပြီးဖွဲ့စည်းတည်ထောင်ထားတဲ့ programmatic party ဖြစ်တာနဲ့အညီပါတီရဲ့စံပုဒ်ဖြစ်တဲ့လူမှုဘဝအဓိကဆိုတဲ့အတိုင်းပြည်သူလူထုတရလုံအတွက်ကောင်းမွန်တဲ့အနာဂတ်တည်ဆောက်ဖို့ချမှတ်ထားတဲ့မူဝါဒများကိုပြည်သူလူထုတရလုံတို့ အပိုင်းသုံးပိုင်းနဲ့အစည်းအဝေးခန်းတင်ပြသွားမှာဖြစ်ပါရဲ့ရှင်။ယခုချိန်ဟာမြန်မာနိုင်ငံအပါအဝင်တကမ္ဘာလုံးမှာကိုဗစ် -19 ကပ်ရောဂါဖြစ်ပွားနေတာကြောင့်နိုင်ငံရဲ့စီးပွားရေးတိုးတက်မှုနှုံးဟာရခင်600ရာခိုင်နှုန်းကျော်ရှိခဲ့ရမှ3.5ရာခိုင်နှုန်းအထိကျဆင်းခဲ့ရပြီးနိုင်ငံတွင်အလုပ်လက်မဲ့ဥည်ကြီးများပြားလာခြင်း၊ပြည်ပတွင်ရွှေ့ပြောင်းအလုပ်လုပ်ကိုင်းသူများပြီးတော့ပြန်လာရခြင်း လူငယ်တို့မျိုးဆက်သင်းများမှလည်းလူမှုကွန်ရက်ပေါ်ရှိအမြင်မတူမှုများပြိပက္ခများအကြားလမ်းပြောင်းနေရခြင်းနဲ့ကဗတ်အလယ်မှာမျက်နှာငယ်နေရခြင်းစတာတွေရင်ဆိုင်နေရခြင်းမှာလူတို့ဘဝများအတွေ့အဓိကကျတဲ့လူတိုင်းအတွက်ဝิญငွေလူတိုင်းအတွက်အလုပ်ကိုင်းလူတိုင်းအတွက်အနာဂတ်ဆိုတဲ့ဆောင်ဖို့ကိုလက်ကင်ထားပြီးတိုင်းရင်းသားပြည်သူတစ်ရက်လုံးနဲ့အကျုံးဝင်သက်ဆိုင်သူအလုံး ညီညွတ်စွာလက်တွဲဆောင်ရွက်နိုင်매လူမှုစည်းပွားဖွံ့မြူတိုးတက်ရေး무와라များကိုချမှတ်ဆောင်ရွက်သွားมาဖြစ်ပါရဲ့ရှင်ပြည်သူလူထုကြီးရှင်ပထမပိုင်းအနေနဲ့အိမ်တော်စုတိုင်းအတွက်ဝင်ငွေတိုးတက်ရေးဟာလူတိုင်းတောင့်တနေရတဲ့လိုအပ်ချက်တစ်ရပ်ဖြစ်တာနဲ့အညီပြည်သူ့ရှိဆောင်ပါတီဟာလူတိုင်းဝင်ငွေတိုးတက်ရေးရည်မှန်းချက်ကိုအကောင်အထည်ဖော်နိုင်매စည်းပွားရေးလူမှုရေး무와라များကို ဥစားပေးချမှတ်ရခြင်းဖြစ်ပါတယ်။ကျမတို့ပါတီအနေနဲ့ဥပရေပြုရေးနဲ့အုပ်ချုပ်ရေးမဏ္ဍိုင်များကတစ်ဆင့်အကောင့်အသေးဖို့ဆောင်ရွက်ခွင့်ရရှိခဲ့ပါကတောင်သူများအလုပ်သမားများနဲ့အသေးစားအလတ်စားစီးပွားရေးလုပ်ငန်းများရဲ့ဝင်ငွေနှစ်စဉ်20ရာခိုင်နှုန်းနဲ့နိုင်ငံတော်ရဲ့ဝင်ငွေနှစ်စဉ်20ရာခိုင်နှုန်းထိတိုးတက်ရရှိစေနိုင်မယ်လို့ကြီးမှန်းချက်ထားရှိဆောင်ရွက်သွားမှာဖြစ်ပါလေရှင်။ လမုစီဝါဖွဲ့မျိုးတိုးတက်ခြင်းအပြင်လူတိုင်းအတွက်ထိုက်တန်တဲ့အလုပ်ကိုင်းခွင့်လန်းများပေါ်ထွန်းစီပြီးဘွဲရပညာတတ်လူငယ်တိုင်းဘွဲရပြီးနှစ်နှစ်အတွင်းအလုပ်ကိုင်းရရှိရေးငါးတန်းကန့်ရှိတဲ့မြို့ရွာဒေသမှရွှေ့ပြောင်းအလုပ်လောက်ကိုင်းနေတဲ့လူငယ်တိုင်းစိတ်ချလုံခြုံပြီးဂုံသိက္ခာရှိတဲ့ပြည်တွင်ပြည်ပအလုပ်ကိုင်းများရရှိရေးအချိန်တို့တွင်နေရက်မှပြောင်းလဲအခြေချအသက်မွေးဝမ်းကြောင်းပြုနိုင်င်းနဲ့ ပညာဆက်လက်တင် जा ခြင်းမပြုနိုင်နှင့်လူငယ်တိုင်းအတွက်အသက်မွေးဝမ်းကြောင်းပညာတစ်ခုခုတတ်မြောက်သည့်အထိနိုင်ငံတော်ကတာဝန်ယူဆောင်ရွက်ပေးရိုးကိုပေါ်ဆောင်ပေးသောမှာဖြစ်ပါရဲ့ရှင်။ဒါအပြင်မျိုးဆက်သစ်လူငယ်တိုင်းအတွက်လှပတဲ့အနာဂတ်ကိုဖန်တီးနိုင်ဖို့အောက်ဖော်ပြပါစီးပွားရေးနဲ့လူမှုရေးမူဝါဒ၊ညီမှန်းချက်များကိုလွှတ်တော်တွင်ဆွေးနွေးတီပြခြင်းနဲ့အကောင့်အထက်ဖော်ခြင်းများဆောင်ရွက်သောမှာဖြစ်ပါရဲ့။ ၂၀သောတောင်းသူများ၏စိုက်ပြိုးမွေးမြူရေးကန်ဍအတွေ့မြေအုံချရေးစိုက်ပျိုးစီချေငွေမျိုးစေ့ဓာတ်မြေဩဇာစရတဲ့ Twin Asus များအချိန်မီရရှိနိုင်ရေးထိရောက်တဲ့သူတေတနာလုပ်ငန်းများကတဆင့်ဈေးခွက်နဲ့ချိတ်ဆက်ထားပြီးကန်ဍအလိုက်တံပိုးမြင့်ထုတ်လုပ်ခြင်းတွင်ဆက်များပေါ်ထွန်းလာစေရေးနှစ်တန်းသောစက်မှုလက်မှုလုပ်သားများအတွေ့အထူးစည်းဝေးရေးဆောင်များ နေစပ်စည်းဝါးရင်းဆောင်များတိဆောက်ပြီးဒေတာတွင်ချိတ်ဆက်မှုပုံမောကောင်းမွန်ရာကတဆင့်နိုင်ငံတကာကုံွယ်မှုဖွင့်မျိုးတိုးတက်စေ၏တယံစာတအရင်မြင့်များကိုရေရှိထင်းသိမ့်နိုင်ဖို့တဘာဝပတ်ဝန်းကျင်ထင်းသိမ့်ရင်းစံများနဲ့အညီတွူဖို့ထုတ်ထုတ်ခြင်းနဲ့တံမိုးမြင့်ထုတ်ထုတ်ခြင်းအပြင်မျိုးဆက်သစ်များအတွေ့အာမခံချက်ရှိစေ၏မှတ်ပုံတင်ပြီးသောလုပ်ငန်း9000ကြောင်းနဲ့ မပုံတင်ထားခြင်းမရှိသေးတဲ့အသေးစားအလတ်စားစီးပွားရေးလုပ်ငန်းများအတွေ့ဆက်မှုဒေါ်လာရင်းအစဉ်အဆက်ကိုအ мян ဆုံးအမိလိုက်နိုင်ဖို့ဆက်မှုကန်တာနဲ့ဆိုင်တဲ့မူဝါဒများချမှတ်ကောင်းထည့်ဖို့ချင်းဖြင့်ဒေသတွေနိုင်ငံများနဲ့ယင်းပေါင်းတန်းနိုင်စေရေးအစိုးရပုဂ္ဂလိကအကျိုးတူလုပ်ငန်းများပုံမောအားပေးရန်နဲ့ယင်းအတွက်ဝန်ဆောင်မှုစုပေါင်းရုံတစ်ခုဖွင့်လှစ်နိုင်ရင်နိုင်ငံတော်ရဲ့အခွင့်အရေးငွေမျော့နှဲစေပဲ ပြည်သူများအခွန်ဝွန်တော့ဝုံပုံမဖြစ်စေဖို့အခွန်တန်းအခြေကိုတိုးချဲ့ပြီးအခွန်နှုံးတန်းများကိုလျှော့ချရေးဖွင့်ပြိုးရေးမှတစ်ဆင့်ယုံကြည်မှုနဲ့ငြင်းချမ်းရေးတည်ဆောက်ပြီးအမျိုးသားပြည်လဲတင့်မြတ်ရေးအတွက်လူမှုစည်းပွားဖွင့်ပြိုးတိုးတက်ရေးဘုံလုပ်ငန်းစဉ်များချမှတ်ဆောင်ရွက်ရေးနိုင်ငံဝန်နန်းစနစ်အားစွန့်ဆောင်ရင်းပညာရေးချင်းကျွမ်းကျင်မှုနဲ့အတွေ့အကြုံလိုက်ထိုက်တန်တဲ့ခံစားခွင့်နဲ့ ရာဓုတုကုန်ရရှိနိုင်မဲ့နောင်ရီအာမကန်စနစ်ပညာတော်သည်စနစ်နဲ့အပိုစုကြီးစနစ်များထူထောင်၏လူတိုင်းအတွက်အင်ညာပိုင်ဆိုင်ခွင့်ရရှိစေဖို့ဝန်တန်းများနှစ်ရှိချင်းငွေစနစ်နဲ့အင်ဝဲပိုင်ခွင့်လောက်သားများအတွက်အငှားအင်ညာစနစ်ခံစားပိုင်ခွင့်စွန့်ဦးတီထွင်စီးပွားရေးလုပ်ငန်းရှင်များအင်ညာစနစ်ထူထောင်နိုင်ရန်နှစ်ရှိအင်ညာချင်းငွေလျှောက်ထားခွင့်များကိုစနစ်တကျဆောင်ရွက်သွား၏ ဒီဆဲဆမှုဆောင်များကိုခင်းနဲ့အညီအဆင့်မြင့်တင်ပြီးရေရှည်တည်တံ့မဲ့မြို့ပြစီမံကိန်းများကိုဌာနပေါင်းစုံအဖွဲ့အစည်းပေါင်းစုံအလှအသီးသီးနဲ့ပေါင်းစပ်ညှိနှိုင်းဖော်ဆောင်ရင်းပြည်သူတိုင်းလျှက်စစ်မီတောက်သုံးရည်နဲ့အခြားပြည်သူဝန်ဆောင်မှုလုပ်ငန်းများကိုတင်းတင်းနဲ့အခနှုံဒါနဲ့လုံလောက်စွာရယူသုံးစွဲနိုင်၏ မတန်စွမ်းများထိခိုက်နစ်နာလွယ်သူများလူမှုရေးရာခွဲခြားဆက်ဆံခံရနိုင်သူများကိုထိရောက်စွာကာကွယ်ပေးနိုင်မယ့်လူမှုကာကွယ်ရေးစနစ်များအမှမအကောင့်တွေဖို့ရေဆောင်ရွက်သွားမှာဖြစ်ပါရဲ့ရှင်ပြည်သူလူထုကြီးရှင်ဒုတိယပိုင်းအနေနဲ့ကျွန်မတို့ပြည်သူ့ရှိဆောင်ပါတီဟာ네ပယ်ဒီသအတီးဒီကမဟာမိတ်ဖွဲ့စည်းများအားပေးထောက်ခံသူများနဲ့စစ်မှန်တဲ့ဒီမိုကရေစီဖက်ဒရယ်စနစ် ထုံကားရေးဥတီချက်အာဆောင်းရွက်လျက်ရှိတယ်တိုင်းရင်သားပါတီများ ਨੇ ပူးပေါင်းဆောင်ရွက်နိုင်ဖို့အောက်ဖော်ပြပါလူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးမူဝါဒများကိုရေးဆွဲချမှတ်ထားရှိပါကြောင်းပြည်သူလူထုတက်ရလုံးသို့အစီအဉ်ခံတင်ပြအပ်ပါတယ်ရှင်တိုင်းဒေတာကြီး ਨੇ ပြည်နယ်သီးသီးရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ရေးအတွက်ဒေတာအလိုက်အာတာချက်များပေါ်မူတည်ပြီး ဒေတာဆိုင်ရာဖွင့်မျိုးမှုမူဝါဒနဲ့မဟာဗျူဟာများရေးဆွဲ၍ပြည်ထောင်စုအဆင့်ဖွင့်မျိုးရေးမူဝါဒများနဲ့ပေါင်းစပ်ညှိနှိုင်းဖော်ထုတ်သွားရန်ဖက်ဒရယ်မူအားအခြေခံဥပဒေအရချင်းကပ်မှုအပြင်ပုံမော်လက်တွေ့ကျကျအကောင်အထည်ဖော်နိုင်မြဲစီးပွားရေးမူဝါဒရေးရာချင်းကပ်မှုဖြင့်ပြည်နယ်နှင့်တိုင်းဒေသကြီးများအကြားကိုင်းချုံးမီဂျွန်းကိုင်းမီရပ်တည်နေရတဲ့စီးပွားရေးကဏ္ဍကြီးများပုံမော်ဖွင့်မျိုးတိုးတက်စေမြဲ ဘုံလုပ်ငန်းစဉ်များကို phosphory ထပ်မှတ်သွားရန်တိုင်းရင်သားလူမျိုးများအလုံးရေကိုပိုင်ပြထန်းခွင့်ရရှိရေးဒန်းဒူညီမျှမှုရရှိရေးစာပေရင်ကျေးမှုရှင်တန်ထွန်းကားရေးတို့အတွေ့မိခင်တိုင်းရင်သားဘာသာစကားတင်ကြပိုင်ခွင့်အပါဝင်နိုင်ငံတကာအတွေ့အကြုံများကိုသင်ကန်းစာယူပြီးသူတေတနာတွေးရှိချက်များပေါ်မူတည်၍ရှေ့ပြေးစီမံချက်များအကောင့်ထဲဖော်မှုကိုတုံးသက်ခါမူဝါရများချမှတ်ဆောင်ရွက်သွားရန် တိုင်းရင်သားဒေတာများရဲ့ဖွင့်မျိုးတိုးတဲ့ရင်းနဲ့ကိုပိုင်ရတ္တိနိုင်မှုကိုအထောက်အကူပြုမဲ့ပြည်သူဗာနာစီမန်ခန့်ွယ်မှုတိုင်းဒေတာကြီးနဲ့ပြည်နယ်အလိုက်ဗန္တာရံပုံငွေရထားပိုင်ခွင့် ਨੇ ဇဒေတာကုံသွဲရေးစခန်းများမှရရှိနိုင်မဲ့အကောက်ခွန်နဲ့အခြားခွန်များခွဲဝေသုံးစွဲရေးစတဲ့ဗာနာရေးမူဝါဒများနဲ့စီမင်းစည်းကမ်းများကိုပြန်လည်တုံးတပ်ပြင်ဆင်သွားရန် တိုင်းဒေသကြီးနဲ့ပြည်နယ်သီးသီးရှိတိုင်းရင်းသားလူမျိုးများအလုံးအတူတကွကြုံတွေ့နေရတဲ့အမျိုးသားဆိုင်ခုံမှုကြီးများဖြစ်တဲ့ရွှေပြောင်းအလုံးလောက်ကိုင်းမှုမူရင်းစိဝါအန်ဒီယေနဲ့သဘာဝပတ်ဝန်းကျင်ပျက်စီးပြုံးတိမှုဆိုင်ရာပြဿနာများကိုစုပေါင်းအဖြေရှာသွားရန်ပြည်နယ်သီးသီးရှိတိုင်းရင်းသားလူမျိုးများအလုံးအတူတကွရရှိလာတဲ့ပြည်တော်စုအဆင့်စီးပွားရေးအခွင့်အလမ်းများဖြစ်တဲ့ အားရှအမြန်လမ်းမကြီးစီမံကိန်းနဲ့တရုတ်မြမာစီးပွားရေးဈင်းချန်စီမံကိန်းများမှာပြီးနေအသီးသီးနဲ့တိုင်းဒေတာကြီးအသီးသီးရှိဈင်းချန်မြို့များတက်လျှောက်ဟန်ချက်ညီညီချိတ်ဆက်နိုင်မဲ့မဟာဗျူဟာနဲ့နီးဗျူဟာများကိုပူးပေါင်းဖော်ထုတ်သွားရန်တိုင်းဒေတာကြီးနဲ့ပြီးနေသီးသီးမှာမိမိတို့ဒေတာရဲ့အားသာချက်နဲ့အခွင့်အလမ်းများပေါ်မူတည်ပြီးဦးစားပေးဆောင်ရွက်မဲ့ထုတ်ကုန်နဲ့တတ်မှတ်ဆောင်ရွက်ရေးမဟာဗျူဟာအတွေ့ လိုအမဲစီးပွားရေးမူဝါဒများချမှတ်ရေးဆွဲသွားရန်တို့ဖြစ်ပါလေရှင်ပြည်သူလူထုကြီးရှင်တတိယအချက်အနေနဲ့တင်ပြလိုတာကတော့အထက်ပါလူမှုရေးနဲ့စီးပွားရေးမူဝါဒများကိုကောင်းမွန်စွာအကောင်အထည်ဖော်ခြင်းအပြင်ကျွန်မတို့ပြည်သူ့ရှေ့ဆောင်ပါတီဟာလာမည့်ပြည်ထောင်စုလွှတ်တော်မှ၂၀၁၈ဖွဲ့စည်းပုံအခြေခံဥပဒေအားအောက်ပါအတိုင်းအစဉ်အဆက်ပြင်ဆင်နိုင်ဖို့တက်ဆိုင်သူအားလုံးနဲ့ညှိနှိုင်းဆောင်ရွက်သွားမှာဖြစ်ပါလေရှင် ဒီမိုကရေစီစနစ်ပြေဝခိုင်မာစွာထွန်းကားရေးနဲ့ပတ်သက်ပြီးဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကိုနိုင်ငံတော်အချုပ်အခြာအာဏာရဲ့ခဲမတုံးပြဖြစ်တဲ့ဥပဒေပြုတ်လွတ်တော်အုပ်ချုပ်ရေးအာဏာပိုင်းအစိုးရတရားလွတ်တော်နဲ့တရားလွတ်တော်ချုပ်တို့ရဲ့ဆောင်ရွက်ချက်များဟာအခြေခံဥပဒေနဲ့ကိုက်ညီခြင်းရှိမရှိစစ်စစ်ခြင်းရင်းတို့အခြေခံဥပဒေဆိုင်ရာအငင်းပွားမှုများဖြေရှင်းခြင်းထို့သို့အငင်းပွားပွဲရာရှိတဲ့ ဥပဒေပြဋ္ဌာန်းချက်များကိုပြင်ဆင်နိုင်ရန်ပြည်ထောင်စုလွှတ်တော်သို့အကြံပြုခြင်းစတဲ့လုပ်ငန်းများကိုကျွမ်းကျင်မှန်ကန်စွာဆောင်ရွက်သွားနိုင်ရန်လှုပ်ဆောင်သွားမှာဖြစ်ပါရဲ့ရှင်ဖက်ဒရယ်ပြည်ထောင်စုစနစ်ကောင်းမွန်လည်မြန်စွာပေါ်ထွန်းလာရေးနဲ့ပတ်သက်ပြီးဖွဲ့စည်းပုံအခြေခံဥပဒေမှာပါရှိတဲ့တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့လောက်ပိုင်ခွင့်နဲ့တာဝန်ဝတ္တရားများကိုအောက်ပါအတိုင်းပြင်ဆင်နိုင်ရန်ဆောင်ရွက်သွားမှာဖြစ်ပါတယ် စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းရေးနဲ့လုံလောက်တဲ့ကိုပိုင်ပြဋ္ဌာန်း권ရရှိရေးအတွက်တိုင်းဒေသကြီးနဲ့ပြည်နယ်အစိုးရများကိုယခုထက်ပုံမူလောက်ကင်권ရရှိစေဖို့၂008ဖွဲ့စည်းပုံအခြေခံဥပဒေပါပြည်ထောင်စုဥပဒေပြုစီရင်ဇယား၁တိုင်းဒေသကြီးနဲ့ပြည်နယ်ဥပဒေပြုစီရင်ဇယား၂နဲ့အခြားဥပဒေပြုစီရင်များဖြစ်တဲ့ဇယား၃၅တို့ကိုလက်တွေ့ကြကြပြင်ဆင်ရေးဆွဲအကောင့်ထည့်ဖို့ဆောင်ရွက်သွားမှာဖြစ်ပါရဲ့ရှင် နိ安安安ုင်ငံတော婆婆婆老大老大်ရဲ亚亚့အချုပ်အခြာအာဏာနဲ့နယ်နိမိတ်တည်ရင့်ရေးကိုအကာအကွယ်ပေးဖို့ခိမိပြီးစွမ်းဆောင်ရည်ရှိတဲ့တမရော်အဖွဲ့အစည်းခိုင်မာစွာယက်တည်နိုင်ရင်တည်းအောက်ဖော်ပြပါလုံလောက်တဲ့အာမခံချက်များနဲ့တမရော်ရဲ့အမျိုးသားနိုင်ငံရေးဦးဆောင်မှုအခမ်းကဏ္ဍကိုငြင်းချန်ရေးဆွေးနွေးမှုရလ့များပေါ်မူတည်ပြီးအောက်ပါအတိုင်းပြင်ဆင်နိုင်ဖို့ဆောင်ရွက်သွားမှာဖြစ်ပါတယ် သမရောကာကွယ်ရေးဦးစီးချုပ်ကအမြင်စင်းတင်သွင်းတဲ့ကာကွယ်ရေးဝန်ကြီးပြည်သေးရေးဝန်ကြီးနေစက်ရေးရာဝန်ကြီးများကိုနိုင်ငံတော်သမ္မတကအတီးပြုတ်ခန့်အပ်ပြတာနဲ့စစ်ဖက်မှရပ်ဖက်တို့ပြောင်းလဲတာဝန်ထမ်းဆောင်စေခြင်းဖြင့်ကောင်းမွန်တဲ့ရပ်ဖက်စစ်ဖက်ဆက်ဆံရေးတည်ဆောက်သွားရန်အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးဆိုင်ရာကိစ္စရပ်များကိုအထူးပြုဆွေးနွေးညှိနှိုင်းဖို့ပြည်ထောင်စုလွှတ်တော်မှ တမရတော်သားကိုစလဲမြားနဲ့ရွေးကောက်ခံကိုစလဲမြားအကြီးအကျယ်မျှတစွာပါဝင်တဲ့လွှတ်တော်ရေးရကော်မတီများဖွဲ့စည်းဆောင်ရွက်သွားရန်တစ်ဖက်မှလည်းနိုင်ငံတော်ရဲ့အမျိုးသားနိုင်ငံရေးဦးဆောင်မှုအခမ်းကဏ္ဍမှတမရတော်သားများကပါဝင်ဆောင်ရွက်နေမှုကြောင့်ကာကွယ်ရေးနဲ့လုံခြုံရေးဆိုင်ရာမူလတာဝန်များထမ်းဆောင်မှုမလစ်ဟာစေဖို့လွှတ်တော်တီးတီးမှ တာမတော်သားကိုစလေမြပါဝင်နေမှုကိုငြင်းချင်ရွှေနှွေးချင်းရလက်များအပေါ်မူတည်ပြီးအစင့်စင့်ရှင်းရှင်းရှင်းချသွားရန်အကြံပြုသွားမှာဖြစ်ပါရဲ့ရှင်။ဒါအပြင်တန့်ရှင်သောအစိုးရကောင်းမွန်သောအုပ်ချုပ်ရေးစနစ်ဖြစ်ထွန်းလာစေရန်ဒိမိုကရေစီစနစ်ရှင်းတန်းအားကောင်းလာစေရန်အတွက်အရေးပါလာသောအာဂရီလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ရဲ့စူဖွဲ့မှုကိုအနှစ်သာရရှိရှိခိုင်မာစွာဆောင်ရွက်နိုင်ရင် တီချပြတ်သားသောလှုံထုံလုံးနည်းများပြဋ္ဌာန်းနိုင်ရန်ဆောင်ရွက်သွားမှာဖြစ်ပါတယ်။နိုင်ငံတော်ရဲ့စီးပွားရေးစနစ်ဖြစ်တဲ့ဈေးကွက်စီးပွားရေးစနစ်အောင်းမြင်စွာထွန်းကားပြီးနိုင်ငံသားတိုင်းရဲ့ဝင်ငွေတိုးတက်ရေးအလောက်ကံ့ရရှိရေးအနာဂတ်လူနေမှုအဆင့်အတန်းအားဒေသတွင်နိုင်ငံများနဲ့ရင်းမှောင်တန်းနိုင်စေရေးတို့အတွက်နိုင်ငံတော်ရဲ့အခမ်းကဏ္ဍနဲ့တာဝန်များကိုတိကျစွာတတ်မှတ်ဆောင်ရွက်သွားမှာဖြစ်ပါရယ်ရှင်။ ပြည်သူလူထုကြည့်ရှုနောက်ဆုံးချက်အနေနဲ့နိုင်ငံတော်မှတရားမျှတခြင်းလွတ်လပ်ခြင်းနဲ့ညီမျှခြင်းဒီဟုသောလောကပါဠိတရားများပုံမို့ထုံးကားလာစီပို့နိုင်ငံသားများရဲ့မူလအခွင့်အရေးနဲ့တူညီသောအခွင့်အလမ်းများကိုနိုင်ငံသားတိုင်းလက်လန်းမီစေဖို့လိုအပ်နေတဲ့ဥပဒေပြုတ်ရေးအုပ်ချုပ်ရေးနဲ့တရားစီရင်ရေးပြုပြင်ပြောင်းလဲမှုများကိုဆက်လက်တောင်းဆိုဆောင်ရွက်သွားမယ်အပြင် အတိတ်မှာဖြစ်ွားခဲ့တဲ့တရားမျှတမှုကြိုးပေါက်ခဲ့ရခြင်းများကိုအပြည့်သဘောဆောင်တဲ့တရားမျှတမှုပြန်လည်ပေါင်းစည်းပေးရမှုနဲ့လုပ်ငန်းစဉ်များကိုအကောင့်အထက်ဖို့ဆောင်ရွက်သွားမှာဖြစ်ပါကြောင်းအစီရင်ခံတင်ပြရင်းဤဂုံချုံအပ်ပါရရှင်မြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှဖျားချမ်းသာကြပါပါစေရှင်